ချစ်တဲ့အတွက်ကိုယ့်ရဲ့ပွဲမှာကိုကပွဲတက်တဲ့သူကြောင့်တော့လုံးဝအဖြစ်မခံနိုင်တော့ဘူး။ကိုယ့်ကိုနှစ်ခုရွေးခိုင်းတယ်။နှစ်မိင်္ဂလာဆောင်လို့ပေါ့နော်။ကိုကိုနဲ့ပြီးစားမှလား။ No မဟုတ်လို့ရှိရင်ပန်းချင်းရမှလား။ဆိုပြီးတစ်ခါရွေးတစ်ခါရွေး proof လုပ်လိုက်တော့။နှစ်ခုမှာတစ်ခုတော့လုံးရမှဖြစ်မယ်။ပွဲတော့လုံးဝမတက်ဘူးကြိုးပြောထားတယ်။ကိုက guest လုံးဝမေ့သူမဟုတ်ဘူးပြီးတော့ Okay ။ဒါ interview တိုင်းမှာအော်ဒီဆိုင်မြားလို့ဈေးပဲခင်းနေတာကိုယ်နဲ့သဘောတူပြီးသားကြီးဆိုတော့ဘယ်လိုလုပ်လဲဈေးပဲခင်းတာတပည့်ဈေးပဲတစ်ချက်လုံးမောက်မောက်ကြတယ်တော့မင်းပြန်လိုက်စဲနေရဒီတစ်ခါတော့အောင်မြင်တော့ပါပြီအဲ့ဆိုဘေးမှာကိုရောက်မှလေးအပိတ်အပီကင်ထားတာနော်နော်ဟုတ်ပါရောက်ရောက်နော်ဟုတ်ပါအချစ်တယ်မင်းကမကွေးနေရဟိုးရင်နေရဖျားတယ်ရတယ်ရတယ်ခင်ကြပါဆိုတော့အခုကဟိုကဟောင်းကညီမလေးမရကြဘူးကိုကတင်နေကြသမီးရောက်မှနေဖြစ်ကုန်ရောချစ်ဖို့ရောစူးစမ်းနေတော့ကုကုပမာမူကြည့်ပါရဲ့နော်ရရကိုပါကမညာရှင်ပါလေကိုကနော်ဟာပဲကိုကြီးကိုရှင်ခုန်တယ်ကိုကတချင်းပိုင်ရှင်ကိုလည်းချစ်တယ်တချင်းပိုင်ရှင်အကိုလည်းချစ်တယ်ဟောကိုကတော့ရမယ်လေ။အော်ဟုတ်ကဲ့။ဟိုကကနှလုံးသားရမှာသူထိုက်ရိုက်ဆရာမလို့ဘုံရင်ကဒီရဲမှာရှိတယ်။အေးဒီကိုနဲ့စာ။ဆောင်းမြန်ဘူးအတီပါ။ဒီလိုဆောင်းမှာနှစ်မိင်္ဂလာဆောင်းမှာ။ဘယ်ရောက်ဖိတ်စာတစ်ဆင်းရပြီလား။ကိုကမရှိအွန်လိုင်းမှာကိုကရေးဂျူရီ။နော်အမေနော်ကိုကတကယ်အမေနိုင်မြတ်ကိုကချစ်တာမှဆက်ရခိုင်နော်။ကိုကိုချစ်တာ 100% ကိုကချစ်တာနည်းနည်းကိုနဲ့မခွဲချင်ဘူးအဲ့ဒါအတကယ်ကိုကိုရန်ချစ်တာ။ဘာတူ personal အရာကိုချစ်တာကိုရစိတ်ထားလေးလဲကောင်းငယ်ဘိုးရေနုံနေရချစ်ကိုချစ်တာဘယ်လိုပြောမလဲမမြင်ရတဲ့အကြောင်းတရားတွေပေါ့နော်အတိတ်ကအတိတ်ပေါ့အမပွင့်နေရနင်တို့ပုတ်ပါမှာဖရားတဲ့တော့ကအဲခရီးလဲတောင်းလဲအဲ့မတိုင်ခင်တော့ကလည်းဘိုးရေမှာခဏခဏတွေ့လေဒါနင်နီငငယ်လေးတွေကငငယ်လေးတွေကဆိုတော့အဆိုတော်ဖြစ်ခါစားတော့နေရပွဲတွေမှာလည်းတောက်လျှောက်တွေ့ရအဲ့မဲ့အဲ့တုန်းကကြတော့လေမပွင့်ရအခုလိုပဲတရင်တနည်းဆက်ဆန်းနေအခုလိုပဲပေါ့နော်အခုအချိန်မှလည်းအရင်လိုပဲကိုလည်းပြောလိမ့်နေတာအရှင်တော်ပဲဒီတော့ကျတော့တကယ်ချင်းလူညီမလို့အခုကျတော့တမျိုးပြောင်းသွားတယ်အေးဒါမိသားစုရေဖြစ်သွားတာ we are super family စွန့်တော့ဒီရော်လေးဆက်ရင်းသားတယ်ဟာဒီရဲ့လက်ရည်ကိုလောက်ခင်ပါအားမေးတယ်မပွင့်ရဲ့ဟိုဟင်းနေနော်ဟုတ်ပြီလေအေးဟုတ်တော့နော်ဒီအော်ကြီးရောကိုင်တော့ကိုင်တော့အေးကောင်းနေတော့လုံးလိုက်ဟုတ်လို့ဟုတ်တယ်မပွင့်စရာနေပြီးတော့အဲ့လိုပို့လေးဟိုဗမာသမင်းဟင်းနော်ဗမာသမင်းဟင်းနေရောနောက်ပိုင်းမှာနားမလားနားမလားဟုတ်တယ်နော်ဟုတ်တယ်မလားဘာဟင်းနေလဲဆိုတော့ဒီချက်မမှတ်မိရဒါပေမဲ့မပွင့်ချက်ထားရင်ဟင်းနေဆိုရင်အများကြီးပေါ့ဒဲအိုးလိုက်ကြီးရောအပြည့်ပြည့်ပြည့်ဝဝပေါ့နော်သူစားတယ်လို့မျိုးသူစားတယ်လို့မျိုးကအကုန်လုံးချက်ချင်ဟုတ်ကဲ့ဒီလိုဆိုရင်အရင်စတာဘယ်လောက်ချစ်နေဆိုလို့ရှိရင်လူကိုလည်းချစ်တဲ့အပြင်ကိုကိုယ့်တချင်းနေဆိုလည်းအမြဲတမ်းဆိုပြရတယ်ဖြစ်နေနှစ်ခမ်းနေအောင်အမြဲကိုယ့်နှစ်ခမ်းနေမယ်ဆိုတာ That's right เนาะကောင်းပြီဆိုတော့ကိုယ့်ရေကောင်းပြီဆိုပြီးတော့ညနေနှစ်ခမ်းနေစပွန်ဆာပေးထားတယ်ဟုတ်ကဲ့ကိုစပွန်ဆာနှစ်ခမ်းနေစပွန်ဆာပေးထားပါတယ်ဟုတ်ကဲ့ဘာပွင့်ပြောတယ်ဒီနေ့ဟိုပန်းချက်ပြခြင်းတယ်ဟိုအရကကြားကားတော့ပြောပြနေတယ်ရေဆိုတော့ကိုကိုအရင်ချစ်တဲ့အတွက်ကိုရဲ့ပွဲမှာကိုကပွဲတက်တဲ့သူကြောင့်တော့လုံးဝအဖြစ်မခံနိုင်တော့အဲ့တော့ကိုကိုနှစ်ခုရွေးခိုင်းတယ်နှစ်မိင်္ဂလာဆောင်လို့ပေါ့နော်ကိုကိုနဲ့ပြီးစားမှလား No မဟုတ်လို့ရှိရင်ပန်းချင်းရမှလားဆိုတော့ကိုကိုတစ်ခါရွေး proof လုပ်လိုက်တော့နှစ်ခုမှာတစ်ခုတော့လုံးဝမှဖြစ်မယ်ပွဲတော့လုံးဝမတက်ဘူးကြိုးပြောထားတယ်ကိုက guest လုံးဝမေ့သူမဟုတ်ဘူးပြီးတော့ Okay ယူရှင်နေလို့မရတော့ဘူးတော့ကွာကျွန်တော်ကများကျွန်တော်တခါရေးကြိုက်တာရေးကောင်းလုံးညံအောင်မင်းကြိုက်အောင်ရေးလိုက်ပါလူမျိုးတွေပဲတော့တော့ကြိုက်အောင်ပါလားအေးညောဩပန်းချင်းမှာဆယ်ကိုစီမှာပန်းချင်းချင်းနဲ့ဟိုမှာတငယ်ချင်းတွေအများကြီးဆိုတော့လေသူတို့ပဲထွက်ပြီးတော့အရှိဆုံးမှာသူတို့ပဲကျင်းနေအောင်တက်စီပြီးတော့ပေါ်ထွက်လာမှာမဟုတ်ဘူးဆယ်တော့ခုပဲယူနေကြတော့အဲ့နောက်တစ်ခုပူကြိုက်တယ်โอเคရိုက်လိုက်တော့ရောင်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 ပါပဲကွာပန်းချင်းဆိုဘာလို့မှလဲ one of them လို့ချင်တို့ဘဝလုံးမှာပိုင်ဆိုင်နေတိုင်းเนาะ you are my life เอသူက I'm your sister in law ကိုလည်းနှလုံးဝဲတက်တယ်ဟုတ်ခွေးอ่ะဟိုဟာ interview တိုင်းမှာအော်ဒီဆိုင်မြားလို့ဈေးပဲခင်းနေတာကိုယ်နဲ့သဘောတူပြီးသားကြီးဆိုတော့ဘယ်လိုလုပ်လဲဈေးပဲခင်းတာတပည့်ဈေးပဲတစ်ချက်လုံးမောက်မောက်ကြတယ်တို့မင်းပြန်လိုက်စဲနေရဒီတစ်ခါတော့အောင်မြင်တော့ပါပြီအဲ့ဆိုဘေးမှာကိုရောက်မှလေးအပီကင်ထားတာနော်နော်ဟုတ်ကဲ့ရောက်နော်ဟုတ်ပါအချစ်တယ်မင်းက
မကွက်လို့ရောင်မှမျိုးရတာချိန်လုံးပြောနေရနီနီကတော့ဒီအင်တာဗျူးကြည့်နေတာကင်မရာတော့ပြောနေလေဆိုတော့ဟိုနေရတယ်တော်တော်ရွာတိတ်ခါနေပဲနေတော့မယ်